ကိုကမှကိုလူပါယူနွယ်လေးငွေရှာတတ်ဖို့ထက်ငွေသုံးတတ်ဖို့ပိုလိုပါတယ်ကျမတို့အားလုံးဟာမက်တီရီယယ်ဝါးတဲ့ကလူသားတွေဖြစ်တာမို့တနေ့တနေ့လိုချင်တာဝယ်ချင်တာတွေဟာတိတ်ကိုများတာပဲဒါကြောင့်မို့လဲကုန်လိုက်တဲ့ငွေဆိုတာတောက်လည်းမဟုတ်လားပျော်ရွှင်မှုအတွက်သုံးရတဲ့ငွေလူမှုရေးအတွက်သုံးရတဲ့ငွေတကူရေးစားအသုံးစရိတ်ငွေပညာရေးအတွက်အသုံးချတဲ့ငွေစသဖြင့်ခေါင်းစဉ်တွေသိမ့်များတာကိုအထူးသဖြင့်လူဒန်းစေနေထိုင်မှုပုံစံမှာအံဝင်ဖို့ကြိုးစားလေပိုက်ဆံပိုးလိုလေပါပဲငယ်တုန်းကတော့ကျမအတော်ဟာထုံးစံအတိုင်းဩဝါဒချွေတာများသူ့အပြောကတော့ငွေရှာဖို့ထက်ငွေသုံးတတ်ဖို့ပိုလိုတယ်ပေါ့လေငွေမသုံးတတ်ရင်များတော့ငါတူမနင်ဘလောက်ရှာပလိုင်းပေါက်နဲ့ဖားကောက်နေရမယ်တဲ့တော့ကျမယခုလက်ရှိအရွယ်မယ်မြင်တာလဲသူပြောတာအမှန်ပါပဲငွေရှာစုဖို့ထက်ငွေသုံးတတ်ဖို့ကပိုလို့အရေးကြီးတယ်ရဲ့ဆိုလိုတာကကိုအသုံးချမဲ့ငွေဟာကိုစီအကျိုး2ဆ3ဆလောက်ပြန်ပွားမဲ့ကိစ္စမျိုးနဲ့အကြောင်းပြချက်ခိုင်လုံတဲ့ထွက်ငွေမျိုးဖြစ်နေဖို့လိုပါတယ်ဥပမာကက်ဖီတစ်ခွက်ဖိုးနဲ့စာအုပ်တအုပ်ဖိုးမှာဆို definitely စာအုပ်အတွက်ကိုဆိုငွေသုံးဖို့မတွန့်ဆုတ်တာမျိုးကော်လဂျင်တလစာဖိုးနဲ့နိုင်ငံခြားဘာသာစကားသင်တန်းကြီးမှာဆိုနောက်ပိုင်းမှာအတိုးနှုံးစထပ်ပွားလို့ကိုလာမဲ့ဘာသာစကားသင်ဖို့နေရာမှာသာငွေသုံးလိုက်တာမျိုးစသဖြင့်ပေါ့လေဒါဆိုငါတို့ကပျော်ရွှင်မှုလှပမှုတွေမှာငွေမသုံးရတော့ဘူးလားမေးရင်သုံးရမှာပေါ့သို့တော်ညာအမြဲတော့မဟုတ်ဘူးပေါ့ဘာကြောင့်ဆိုပျော်ရွှင်မှုဆိုတာဟာငွေကုန်စရာမလိုပဲရအောင်ဖန်တီးနိုင်တာမျိုးမဟုတ်လားအလှအပဆိုတာများတော့စိတ်ပျော်တယ်ကျမ်းမာမယ်ဆိုရှင်တို့ဟာလှကိုလှတဲ့စိတ်ချဥပမာကိုဟာဂျင်သွားရမယ်ဒီကနေပြန်ရလာမဲ့အကျိုးကျေးဇူးနဲ့ကိုသုံးပြင်မဲ့ငွေရှင်ကြည့်လို့ထိုက်တန်လွန်းတယ်မြင် Go for it you know ဒီလိုမဟုတ်ဖက်အလကားသူများသွားလို့လိုက်သွားတာသွားရတိုင်းလဲ enjoy ဖြစ်မနေပဲကုန်သွားတဲ့ငွေသာထိုင်နှမျောနေရတယ်ဆိုရင်တော့ဂျင်ဖို့မသုံးပဲအိမ်မဲတင်ဆော့ပေါ့ဆိုတော့ကျမပေးတဲ့ဥပမာဟာရှင်တို့ဂျင်သွားတယ်မသွားတယ်ကိုထိုင်ဆွေးနွေးနေတာမဟုတ်ဘူးယင်ဂျင်နေရမယ်ဘယ်ကောင်းစင်မဆိုဖြစ်နိုင်ပြီးငွေသုံးမဲ့စဉ်းစားတဲ့အခါဘေးလူတွေနဲ့မဆိုင်တဲ့ကိုတဦးတယောက်ချင်းစီရဲ့စိတ်ပိုင်းရောရုပ်ပိုင်းမဲ့ပါရလာမဲ့အကျိုးရလဒ်တွေအပေါ်ဝေါ်ဘေးဖြစ်ချင်းမဖြစ်ချင်းကိုတွေးတတ်ဖို့သာရည်ရွယ်ပါတယ်ကိုစီမံငွေတအားပေါ်လွန်းလို့ရှောက်ဖြုံးခြင်းတပါဆိုလဲသဘောပေါ့ကျမကတော့လူမွဲတွေနေရာကနေဖြစ်စေလူချမ်းသာတွေနေရာကနေဖြစ်စေညင်ကြတဲ့ငွေအပေါ်ရှုမြင်ပုံထက်ငွေကိုတက်ရှိတစ်ခုလိုခံစားပြီးသူနဲ့မိတ်ဖွဲ့ရင်းက material war ရဲ့ chase လို့မဆုံးနိုင်တဲ့လောကစီကနေလွတ်မြောက်လို့သူရှုထောက်နေရခါသာပြောပါတယ်ရှင်တို့ဟာငွေတွေတအားဘီလီယံနဲ့ချီချမ်းသာမှပင်စင်စောယူပြီးအသက်တွေရှည်တော့မှထင်လို့လားအမှန်ကကြလူဟာငွေသုံးစရာနေရာတိတ်မရှိတော့လေငွေရှာဖို့စီမဲ့သုံးရမယ့်အချိန်တွေဟာကိုယ်စီပိုကြံလေပဲအိုးရှင်ပြောတော့လွယ်လိုက်တာငွေသုံးစရာနေရာများပုံလို့ရဲ့ဘက်နဲ့တောင်များလဲလို့ငေါ့ချင်ပြီးမို့လားဒါကြောင့်သာပဲကျမကရှင်တို့ကိုပိုက်ဆံတစ်ခုမသုံးခင်အကြောင်းပြချက်လောက်လာရှိလားသုံးသက်ဖို့အရင်တွေးခိုင်းနေတာပေါ့ဥပမာတနေ့ကဆိုကျမအိမ်မက်အချိန်ပိုင်းအိမ်အကူခေါ်တန်ရှင်းရေးလုပ်ဖြစ်တယ်ပုံမှန်ဆိုကျမနေအိမ်ဆိုတာလူအများကြီးနေတဲ့နေရာအကျယ်ကြီးမဟုတ်တာမို့ကိုယ်တိုင်သာတန်ရှင်းရေးလုပ်နေကြပါပဲသို့တော်ညာအိမ်ကိုစစ်ပေါက်တလားတစ်ချိန်လောက်တော့တေချာတန့်စင်ဖို့နဲ့ဒီနေရမယ်ကျမသုံးရမယ်အချိန်နဲ့ခွန်အားကိုတွက်ဆလိုက်တဲ့အခါပတ်တိုင်းမိတ်ခေါ်ပြီးကျမသုံးမဲ့ငွေထိုက်တန်မတန်အရင်တွေးရတာပဲဆက်သုံးသက်ရတာကတော့သူ့ကိုငှားလိုက်တာကြောင့်ကျမထွက်လာမယ် time and energy နဲ့ဒါကိုပြန်အသုံးချမဲ့ကိစ္စပေါ်မှာအကြောင်းပြချက်ခိုင်လုံမှုရှိမရှိပေါ့ကွယ်ပြီးကြခါမှကိုယ်တိုင်မပင်ပန်းပဲတက်ဆင်ပြောင်းလဲသွားတဲ့အိမ်မဲအင်ချွိုင်းလုပ်ရမယ်ကျမရဲ့ပျော်ရွှင်မှုအပိုင်းလာပါတယ်ဆိုလိုတာကကျမတို့တွေဟာငွေနဲ့တငယ်ချင်းလုံးမှာဆိုကိုတငယ်ချင်းကိုဘလွတ်ရွတ်တာပြီးရောအတုံးမချမှတငယ်ချင်းဖြစ်သူငွေဟာလဲကိုစီကောင်းအကျိုးပြန်ပြူတာကွယ်ဒါကြောင့်သာကျမစောပြောခဲ့သလိုအလှအပခေါင်းစဉ်ပျော်ရွှင်မှုခေါင်းစဉ်ညီတိခေါင်းစဉ်မဲမဆိုရှင်တို့ဟာဒီအတိုင်းသာအစစ်စဉ်စဉ်းစားတွေးခေါ်စီစစ်ပြီးမှပိုက်ဆံအိတ်ထဲကငွေကိုသုံးသင့်ပါတယ်
ဒီလိုနေရင်းကားမှကြာလာရင်တော့ငွေ300ခေါင်းစဉ်တွေရော့လာပြီပေါ့နောက်ပိုင်းမှာတော့ပိုက်ဆံဘလောက်ရှာသုံးမလောက်ခဲ့ရကနေငွေစုဖို့ချစ်ကုတ်မျိုးသိမ့်နေရလို့ဖောတီမသုံးနိုင်တဲ့ reason မျိုးမဟုတ်ပဲငွေ300နေရမေရရှိမနေလို့သာဆိုတဲ့အကြောင်းပြချက်နဲ့ငွေဟာလက်ထဲမြဲလာတော့မှာပဲတခုရှိတာကတကူရေးစားလိုကိုလိုတဲ့အသုံးစရိတ်တော့လဲရှာရအောင်မှာပေါ့လေတို့ပေတည်ကျမအကြံပြုချက်တွေကကိုဟာငယ်သေးလို့ဖြစ်စေအခြေအနေအရရချောင်းဖြစ်စေပိုက်ဆံတေချာမရှာနိုင်သေးခင်မယ်အ ਨੇ ဆုံးတော့ငွေချောင်းအပူဖြစ်စည်းမှုရောဖို့အကူအညီဖြစ်စေရန်ရည်ရွယ်ပါတယ်နောက်တစ်ချက်ကျမထပ်မံတိုက်တွန်းချင်တာကကြတော့စီးပွားရေးနှင့်ယင်းနှိမ့်မြုံနှံမှုဆိုင်ရာပညာရပ်တွေကိုပါလေ့လာစေချင်တာပဲငါတို့ကအသက်ငယ်လေးရှိသေးတာတော့ဆိုပြီးလှဖို့ပဖို့စားဖို့တောက်ဖို့နေရာတွေမှာပဲအချိန်နဲ့ငွေကိုဖြုံးမဲ့အစားကိုဟာ business school ကျောင်းဆင်းဟုတ်မနေရင်တောင်အ ਨੇ ဆုံး business book တွေလောက်တော့ဝယ်ဖက်ကြပေါ့ကျမဆိုလိုတာ MBA ပြေးတက်ခိုင်းတာတော့မဟုတ်ဘူးပေါ့လေကျမကရှင်တို့ကို managing director လုပ်ဖို့တိုက်တွန်းနေတာမှမဟုတ်ပဲရှင်တို့ဟာရှင်တို့မြည်သည့် professional အနေနဲ့ရှာတဲ့ငွေဖြစ်နေပါစေဝင်ငွေကိုစနစ်တကျပြန်အသုံးချတတ်ဖို့ပိုက်ဆံကိုဘယ်တော့ဘယ်ပုံပွားလာအောင်ချက်ထွင်းဖို့စတာတွေတက်မြောက်ချင်ရင်တော့ငွေကြေးနားလဲတဲ့အတိုင်းအဝိုင်းပဲကြီးပြင်းလာသူမဟုတ်ရင်ငွေပညာသင်ယူဖို့လိုတာပေါ့ဒီကနေမှတစ်ဆင့်ကိုနဲ့ငွေဟာမိတ်ဆွေပိုဖွဲနိုင်ခဲ့ပြီးစောစောစီစီပင်စင်ယူနိုင်လာရင်တော့ရောမကောင်းဘူးလားပေါ့လေဒါကြောင့်လဲကျမဟာငွေစုဖို့ထက်ငွေသုံးတတ်ဖို့မှသာပိုအကြံပြုတာပါပဲပိုက်ဆံသုံးတတ်ဖို့ရမှာအမျှော်အမြင်အရင်ရှိရမှာဖြစ်ပြီးသုံးလိုက်တဲ့ငွေကိုထိုက်တန်မှုထပ်ပိုတဲ့အကျိုးအမြတ်ပိုဖြစ်စေထွန်းစေခြင်းနဲ့ဆိုရင်တော့ငွေကြေးပညာပါတလက်စာတဲ့သင်ယူပြီးတော့နိုင်ငံခြားမှာလူငွေတွေကအစ stock market တွေမှာဝင်ကစားတာအင်ချမ်းမြေဈေးကွက်မှာဝင်ရင်းနှီးမြှုပ်နှံတာစသဖြင့်ကျမတို့ထပ်ပိုတဲ့အခွင့်အရေးတွေနဲ့ငွေပညာကိုစတွေ့ရောလက်တွေ့ပါသင်ယူခွင့်ရနေချိန်မှာဘာကြောင့်ရှင်တို့ဟာလှဖို့ပဖို့ beauty salon စီမှာသာအချိန်ဖြုံးဖို့ကြီးတွေးနေကြအောင်မှလဲဒါကလည်းကျမတို့တိုင်းပြည်ရဲ့နေထိုင်ကြီးပြင်းမှုပုံစံကြောင့်လူငယ်တွေငွေနောက်လိုက်ပုံလိုက်နီးစနစ်မကျတာကိုမှအပြစ်ပြောလို့တော့မရဘူးပေါ့လေတို့ပေသည့်အိပ်ပျော်နေတဲ့ရှင်တို့ကိုနိုးထလာအောင်နှိုးပေးဖို့ကကျမတာဝန်မို့လားဆိုတော့ငွေကိုအကြောင်းရင်းလုံလောက်ခိုင်မာမှထုတ်ပါငွေစုဖို့ထက်ငွေပွားဖို့ရာပိုအချိန်ပေးလေ့လာပါပစ္စည်းတွေအပေါ်မှာထက်အတွေ့အကြုံတွေအပေါ်မှာသာပိုသုံးပါဆိုပါစို့ခရီးသွားတာဝါသနာတစ်ခုခုသင်ယူတာငွေကြေးပညာကိုလေ့လာရင်းကစီးပွားရေးနဲ့ယင်းနှိမ့်မြုံနှံခြင်းဆိုင်ရာစာအုပ်တွေများဖတ်ပြီးကိုပိုင်ဆိုင်လာရတဲ့ငွေတစ်ချက်စီတိုင်းကိုကျေးဇူးတင်ချစ်ခင်တတ်ပါလို့ပဲကျမအချင်းချင်းထပ်ပြောချင်တာပါပဲဘာလို့ဆို branded person တယောက်ဆိုတာငွေရှာနိုင်ုံသာမကငွေဘယ်လိုသုံးရမယ်ကောင်းကောင်းနားလည်တဲ့အရေးအသွေးမျိုးရှိမှန်းပြောနေစရာတောင်းလိုမယ်မထင်ဘူးကွယ်ဒီအရေးအသွေးကိုငကူပိုင်ဆိုင်မိသားရတခံစားမှုကထက်လောင်းလိုက်ရင်တော့ဘာပြောကောင်းမလဲအတိုင်းထက်အလွန်ပေါ့ကဲရှင်တို့ရောခုချိန်ထိငွေများဆိုစုဖို့လောက်သာစိတ်ကူးနေတော့မဲလား